go pan ni biro prayta chan tha pya lo ya de ဟုတ်တယ်ချစ်အောင်လည်းလုပ်ပြလို့ရတယ်မောအောင်လည်းလုပ်ပြလို့ရတယ်ပေါ့နော်ဒါပေမဲ့ဟိုတခုပဲပေါ့မားတော့အကြံလေးပေးချင်တာပေါ့နော်အဲ့လိုလူမျိုးတွေဟိုဟာပေါ့ခုချိန်မှာ quantity တွေအများများတယ်ကြိုက်တဲ့နေရာလည်းဝင်လို့ရတယ်ဒါပေမဲ့ကို quality လေးကိုထိန်းပြီးတော့ဟိုမှာပေါ့ standard တခုပေါ့နော်အနေထားတခုမှာအဲ့လိုမျိုးလေးကိုချပြစေချင်တယ်ဟာမှာ9နှစ်ရုံးလုံးလုပ်ခဲ့ရပေါ့အဲသူများလုံးလုပ်ခဲ့တယ်လူပေါင်းစုံကိုတွေ့မြင်ခဲ့ရတယ်အမားတို့အမှုပညာသမားတွေကကိုယ်စိတ်ကြိုက်ကိုယ့်ဟာကိုယ်နေတတ်တဲ့လူလွတ်လပ်လပ်နေတတ်တဲ့လူဆိုတာဒါမျိုးနဲ့ကအသိအစင်မပြေဘူးလို့တော့မထင်နဲ့ပေါ့နော်ဒါပေမဲ့ဆိုဆိုက်ယတီကောင်းတယ်ပတ်ဝန်းကျင်ကောင်းတယ်ဆိုရင်တော့အဲ့ဒီလို့တခုကဟိုဘယ်လိုပြောမလဲအစင်မပြေလဲဟိုအောင်မြင်အောင်လုပ်လို့ရတယ်ဒါပေမဲ့အမားလုပ်ခဲ့တဲ့လုပ်တိုင်းကိုအမားအောင်မြင်အောင်လုပ်ပြီးမှပဲထွက်လာခဲ့တာကြီးပဲအမားဘုဒ္ဓမြတ်သွားစစ်စစ်ဆိုတော့အမားတို့ဒီဟိုဘယ်လိုပြောမလဲကားဆိုင်ရိုက်တဲ့အခါပေါ့နော်ကားရိုက်တာပဲစပြောပါဘုဒ္ဓမြတ်သွားစစ်ဆိုတော့ဥမာအမားတို့တချင်းဆိုဆိုလဲဆိုလိုက်တယ်အမှုပညာပတ်သက်တဲ့ဟာအကုန်လုံးကြိုက်တယ်ဒါမဲ့ဟိုကားရိုက်ဆိုလဲရိုက်လိုက်တယ်ဒါမဲ့ရိုက်လိုက်တဲ့ character ဒီကိုယ့်ရဲ့ character ဒီ overlap မဖြစ်ရဘူးဘယ်လိုပြောမလဲပြိတ္တလည်းလက်ခံနိုင်ရမယ်ကိုယ့် item ဒီပေါ့နော်ဆိုတော့ဟိုပြိတ္တကကိုယ့်ပေါ်လက်ခံတဲ့ပေါ်ကိုလည်းကိုကလုံးပြရတယ်ပေါ့အမခံကြက်ကတော့အဲ့လိုပေါ့နော်။ဘာလို့ပြောသလိုအမှုပညာသမားစစ်စစ်လို့ကိုခံယူထားရဲဆိုတာကကိုကိုလုံးချင်တာလုံးပြဖို့လည်းမဟုတ်ဘူး။ဟိုကိုလုံးချင်တာနဲ့ပြိတ္တနဲ့ထပ်တူကြဖို့လည်းလိုအပ်တယ်ပေါ့နော်။ကိုကမထော်ရလုံးပြပြီးတော့ပြိတ္တကကြိုက်သွားရတယ်ကိုကမလိုချင်ဘူး။အဲအဲ့လိုမျိုးပေါ့ကိုကိုပြိတ္တကအော်ဒါသူတို့တရုပ်ဆောင်လည်းကောင်းတယ်။ဟိုရှောင်းလန်းလာတဲ့ဒီဟိုဟိုဘယ်လိုလဲအချိန်တွေကလည်းကြာပြီပေါ့နော်။အခုချိန်ကြီးတိပေးနေတဲ့ပြိတ္တတွေကြောင်းလို့ပဲကိုကိုတော့အမှုပညာသမားစစ်စစ်လို့တော့ခံယူထားရပေါ့နော်။အဲ့လိုမျိုးဟုတ်အမပြောတဲ့သဘောကတော့အမှုပညာသမားစစ်စစ်ဟုတ်အနုပညာရှင်ကိုကိုယ်ကိုလက်ခံတာပေါ့အမကတော့အဲ့လိုမျိုးတွေးတာပေါ့ဟုတ်အမကတော့အဲ့လိုမတုံးသက်ပါဘူးဘာလို့ဆိုတော့အခုဟာကဟိုဘယ်လိုပြောမလဲခေတ်ရည်စည်းကြောင်းကလည်း digital marketing ခေတ်ဖြစ်သွားပြီလေအဲ့လိုဆိုတော့လူတိုင်းကကိုယ်ဖန်ပြီးတော့ပြိတ္တကြအောင်ထားပြလို့ရတယ်ဟုတ်တယ်ချစ်အောင်လည်းလုပ်ပြလို့ရတယ်မောအောင်လည်းလုပ်ပြလို့ရတယ်ပေါ့နော်ဒါပေမဲ့ဟိုတခုပဲပေါ့အမကတော့အကြံလေးပေးချင်တာပေါ့နော်အဲ့လိုလူမျိုးတွေဟိုဟာပေါ့ခုချိန်မှာ quantity တွေအများများတယ်ကြိုက်တဲ့နေရာလည်းဝင်လို့ရတယ်ဒါပေမဲ့ကို quality လေးကိုထိန်းပြီးတော့ဥမာပေါ့ standard တစ်ခုပေါ့နော်အနေထားတစ်ခုမှာအဲ့လိုမျိုးလေးကိုချပြစေချင်တယ်ဟိုပေါ်ပေါ်လောလောကြီးချပြရတဲ့ထက်စားရယ်ကို quality ပေါ့နော်ကိုပိုင်နိုင်တယ်တရုပ်ဆောင်ဆိုတရုပ်ဆောင်ပေါ့ဘာမှမန်းတော့မှမသိအတက်ဟိုတချင်းဆိုတဲ့လူဆိုတချင်းဆိုရယ်ပေါ့အမှုပညာဆိုတာအစိုးပါတယ်လို့အကုန်ပါတယ်အတက်ပညာရှင်တွေလည်းပါတာပဲလေအကုန်ပါတာဆိုတော့အဲ့လိုမျိုးလေးတော့အကြံပေးချင်ပါတယ်။နောက်တက်လာမယ့်နောက်တက်လာတဲ့ကလေးတွေရောနောက်တက်လာမယ့်လူတွေရောပေါ့နော်။ဟိုကို quality လေးကိုကိုထိန်းပြီးတော့ဟိုပရိသတ်ကိုအစင်တိုင်းရှိရှိလေးနဲ့ကောင်းကောင်းမွန်မွန်လေးနဲ့အဲ့လိုမျိုးအရေးချင်းရှိရှိလေးခြားပြစေချင်ပါတယ်။ဟုတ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 ်။ပါစင်တယ်ပါကိုရေးကိုရာကိစ္စကြောင့်ဟိုအမရက်လိုက်တာလည်းပါပါတယ်ရက်တယ်ဆိုတာအမအလုံးဝင်လိုက်တယ်ပါညာပေါ့နော်အဲ့လိုမျိုးလေးကြောင့်လည်းပါတယ်အဲဆိုတော့ဟိုရင်ထဲမှာတော့အမြဲတမ်းဥပညာတော့ကြံနေရပါပဲအခုချိန်ကိုကိုလာကားရိုက်မလားလာခေါ်ရင်လည်းကိုကမယုံမရရိုက်ချင်သလိုမရိုက်ချင်သလိုပေါ့နော်အဲ့လိုမျိုးလေးထိကိုဟိုဥပညာသမားဆိုတာရှိတယ်ဟိုဥမာတချင်းတန်ကြရင်ကိုကထဆိုချင်ဆိုချင်တာလေနောက်ဆုံးကိုအဟိုစင်မော်တပ်ဆိုတာကိုအောက်ကနေလိုက်ဆိုတာဒါလည်းအဲ့လိုမျိုးပေါ့ဥပညာသမားရဲ့အစိတ်ထက်ခံယူချက်ပေါ့နော်အဲ့လိုမျိုးဟုတ်ဟုတ်ဟုတ်မလုပ်တာကြာလာတဲ့ကျွန်တော်တို့ပြန်လုပ်ချင်တဲ့ကိုရှိနေပါတယ်အဲ့လိုတော့မဟုတ်တော့ပါလေအသက်ကြီးလာတဲ့ခါကျတော့ဟိုနောက်ပေါက်လေးနောက်ဟိုဘယ်လိုနောက်တက်လာမယ့် generation ကလည်းဟိုအခုတော်တော်များတော်ကြရပါတော့เนาะဆိုအဲ့လိုမျိုးလေးဆိုတော့ဟိုတို့လည်းအားပေးရင်ပေါ့ကိုနဲ့အဲ့အဝင်ကြင်ကြဖြစ်မဲ့ဟာမျိုးဆိုရင်တော့စဉ်းစားပြီးလုပ်ဖြစ်မှာပါအဲ့လိုမျိုးဟုတ်ဟိုဘာဖြစ်အမှုမြန်မာကတော့အတန်ကြရင်မနေနိုင်ဘူးပေါ့အဲ့လိုမျိုးလေးပေါ့အမှန်တော့မရက်ချင်ဘူးဒါပေမဲ့အခြေအနေတွေဖြစ်လာတဲ့ခါကျတော့လေအခုချိန်ပြန်တွေ့ရင်တော့နှမျောတာပေါ့เนาะငါဆက်လုပ်ရမယ့်ဟာကိုငါဘာလို့ရက်လိုက်လဲဆိုတဲ့အတွေ့အမျိုးတော့ရှိရဲ့ဒါပေမဲ့လူဆိုတာမလေးတနေ့ချိန်မှာဒါဖြစ်ကိုဖြစ်ကိုဖြစ်ရမယ်ဆိုတော့ခံယူချက်ကိုတော့အမကတော့အဲ့လိုမျိုးခံယူထားတယ်။အဲ့လိုဆိုတော့တိတ်ပြီးတော့ဝမ်းနည်းမှုတော့မရှိပါဘူး။ struggle ရအများကြီးပေါ့နော်။ဟိုဘဝအတင်သွားတာပဲပေါ့။သူကသူအဓိကတော့30နဲ့အခုဟို10ဖြစ်သွားပြီပေါ့နော်။30လောက်ထဲကအမကကိုယ့်ကို struggle လုပ်တော့ငယ်ငယ်လေးအရင်ကလည်းအမနည်းနည်းကိုယ့်အကိုအစင်ပြောင်နေတတ်တဲ့လူဆိုတော့လေဟိုတိတ်ပြီးတော့အမဟိုအဲ့လိုမျိုးဒါမှဒါကြီးဖြစ်ရမယ်ဆိုရဲအစိတ်မျိုးမရှိတော့အခုချိန်ထိတော့ဟိုနည်းနည်းကိုယ့်အကိုတကူဆိုရင်ဟ
ဟိုလူစားတော့လောဘရှိရပါတော့အဲ့လောဘအများကြီးကအတော်တက်ထားတော့အစင်တော့ပြေပါတယ်အခုချိန်ထိတော့ဟုတ်ဟုတ်ဟုတ်အဲ့ဒါဆိုအခု38ပေါ့အခုတော့မဘယ်လိုပြောမလဲဟိုအခုမရဲ့မတမီရဲ့အမမေရဲ့ပေါ့အဓိကတော့မအိမ်တော်ကြီးဖြစ်နေတဲ့ခါကျတော့ဟိုသူတို့အဆင်ပြေမယ်ကိုအဆင်ပြေမဲ့ဟာမျိုးဟိုအရင်လိုအပ်ချက်မဟုတ်တော့မှကိုတွေပျော်ပျော်ရွှင်အေဂျင့်နေရမဲ့ဘွားမျိုးကိုပဲအမရှေ့စလှုပ်ဖို့ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးပဲလှုပ်ဖို့ပဲတွေးထားတယ်ပေါ့အမအလုံးလုံးဖြစ်မလားအလုံးလုံးဖြစ်ဖို့တော့များပါတယ်ခုကအလုံးလုံးဖြစ်ဖို့များတယ်အလုံးတော့လုံးဖြစ်မယ်အာအမှုပြညာပတ်သက်ပြီးခုမှ event management နေလဲလုပ်နေတငယ်ချင်းနဲ့ပေါင်းပြီးတော့ပေါ့နော်နောက်အခုအမှုပြညာပဲပြောရမှာပေါ့ live sale ဘာညာပြန်ရောင်းပေါ့နော်အဲ့လိုမျိုးလေးတွေလဲလုပ်နေရပေါ့နောက်ပြီးကိုကိုတိုင်းလဲစီးပွားရေးတစ်ခုလုပ်ဖို့အမှအခုစကြိုးစားနေရပေါ့နော်အဲ့လိုမျိုးဟုတ်ဟုတ်အမလေးပြောရရင်တော့အများကြီးတူပြောရင်ကျွန်မဘေးဆက်ကလူတွေလာအော်လိုက်အဲ့လိုဆိုတော့ဘယ်လိုပြောလဲမတူတဲ့နယ်ပယ်ပေါ့နော်တင်းစီစရာတွေလည်းအများများတယ်အဲဘယ်လိုပြောမလဲအမကတော့အတွေ့အကြုံပဲတတ်မှတ်လိုက်တယ်ပေါ့နော်အမက9နှစ်ရုံးလုံးလုပ်ခဲ့ရပေါ့အဲသူများလုပ်ခဲ့တယ်ဒါမဲ့အာလူပေါင်းစုံကိုတွေ့မြင်ခဲ့ရတယ်အာအမားတို့အမှုပညာသမားတွေကတော့ကိုယ်စိတ်ကြိုက်ကိုယ့်အကူနေတတ်တဲ့လူလွတ်လွတ်လပ်နေတတ်တဲ့လူဆိုတာဒါမျိုးနဲ့ကအသိအစင်မပြေဘူးလို့တော့မထင်နဲ့ပေါ့နော်ဒါမဲ့ဆိုဆိုက်ယိုတီကောင်းတယ်ပတ်ဝန်းကျင်ကောင်းတယ်ဆိုရင်တော့အဲ့ဒီလို့တခုကဟိုဘယ်လိုပြောမလဲအစင်မပြေလဲဟိုအောင်မြင်အောင်လုပ်လို့ရတယ်ဒါမဲ့အမားလုပ်ခဲ့တဲ့လုပ်တိုင်းကိုအမအောင်မြင်အောင်လုပ်ပြီးမှပဲထွက်လာခဲ့တာကြီးပဲအဲ့လိုမျိုးဆိုတော့ဟိုစံတိုင်းတော့မပြောတော့ပါဘူး stress ရောအများကြီးပဲ post stress များတယ်လူပညာသမားထက်ကို stress များတယ်သိလားအဲ့ဒါကလေဆိုတော့ပြီးတော့ဟိုအဲ့လိုမျိုးအမားတို့လူပညာသမားတွေကဘာလို့ပြောဆိုရအချိန်မရှိဘူးဟိုရုံးကြတော့သူ့အချိန်နဲ့သူတခါလေကြတယ်အမားလုပ်တဲ့အပိုင်းတွေကအများသားပြ marketing တို့အဲ့လိုဟိုဟာပေါ့ public relations ဆိုသူတို့လည်းသွားရတာပဲအချိန်မရှိပါဘူးဒါပေမဲ့တချို့ဟာတွေကြတော့သူတို့ကြတော့အဲ့လိုမျိုးပေါ့ protocol တွေစီးနေဘောင်နဲ့တွေကြတော့တချို့ department တွေနဲ့ခါကြတဲ့အဆင်မပြေတာလေးရှိရပါဘူးအဲ့လိုမျိုးတွေကြတော့ဟိုအမြင်ကြည်ွားတဲ့လူရှိတယ်လို့နားလည်လူရှိရင်တော့ဒါကံကောင်းတဲ့ society ပေါ့နော်ဟိုအောင်မြင်မဲ့ society ပေါ့အကယ်၍အဲ့ဒါကိုမှကန့်လန့်လိုက်နေတဲ့လူတွေကလည်းအပြင်မှာရှိရဲအဲ့လိုလူမျိုးတွေနဲ့တွေ့ရင်တော့ဒါအောင်မြင်မှုကတော့မမြင်ဘူးပေါ့နော်ဆိုတော့အမကတော့ balance နဲ့တော့နေခဲ့တာပဲကိုလုတ်ခဲ့တဲ့အချိန်ထိကိုနောက်ဆုံးနေခဲ့တဲ့အရက်ထိဒီ company ကတော့အမရင်ထဲကအမလုတ်ထားတဲ့ company လိုပဲကိုမိသားစု company လိုပဲအမအကောင်းဆုံးလုတ်ခဲ့တာအမကဥပညာလုံတုံးကတော့ဒါကိုဝါသနာလဲပါတယ်ကိုနဲ့လည်းထပ်တူကြတယ်ကိုလည်းကျေနပ်တယ်ပေါ့နော်လှုပ်ရတဲ့အလုပ်ဆိုတော့အာကို့အတွက်အဆင်ပြေဟိုပါပေါ့နော်ကျေနပ်တယ်ပေါ့နော်ပျော်ရတယ်အခုချိန်ထိလည်းကို့တငယ်ချင်းတွေနဲ့တွေ့ပျော်မြူးနေအောင်အဲ့လိုပါပဲအမအခုအဲဒီ business လုပ်ခဲ့ပေါ့နော်သူများအလုပ်လုပ်ခဲ့တဲ့ချိန်တုန်းကအဲအဲ့ကကောင်းတဲ့လူတွေလည်းတွေ့ခဲ့ပါတယ်သူတို့တွေနဲ့ပတ်သက်ပြီးတော့ social network တွေလည်းရပါတယ်ပေါ့နော်အမတော့အများအားဘယ်နေရာမှာဖြစ်ဟိုကျေနပ်တဲ့ကိုစိတ်ချမ်းသာရအောင်ပဲယူတယ်မစိတ်ချမ်းသာရအောင်ကုန်ထားခဲ့လိုက်တယ်အမစိတ်ကအဲ့လိုဆိုတော့တိတ်ပြီးတော့ဟိုဟာမဖြစ်ဘူးအများရဲတော့ဂျင်းနဲ့ဆရာတွေပဲတွေ့တယ်ဟုတ်ခုချိန်ကြီးပေါ့နော်မမေ့မလျော့ပဲမွေးမန်ခင်ကိုအဲ့လိုမျိုးတတိယပေးနေတဲ့ပရိသတ်ကြီးကိုလည်းကျေးဇူးတင်ပါတယ်အာအချိန်ဟိုဓာတ်ထဲမှာ gap ဖြစ်သွားတယ်ပေါ့နော်ဟိုတိတ်ပြီးတော့အမအလုပ်လည်းမလုပ်ဖြစ်တော့ဘူးဟိုအလုပ်လုပ်နေရဟိုအမှုပြလုပ်မလုပ်ဖက်နဲ့အလုပ်လုပ်နေရဆိုတော့ဟိုစာနယ်ဇင်းတွေမှာလည်းပျောက်သွားတယ်အင်တာဗျူးတွေမှာလည်းပျောက်သွားတယ်ပေါ့နော်အခုကျတော့မှပြန်ပေါ်လာလို့တချို့ပရိသတ်ကြီးကတော့ဝမ်းသာလို့ရှိတယ်တချို့ကမကြိုက်တဲ့လူတွေလည်းရှိရယ်လေအဲ့လူတွေလည်းဟိုအမကဒီကနေပြီးတော့တောင်းပန်ပါတယ်လို့ဘလို့ပဲဖြစ်ဖြစ်မိုးရုံဥပညာရှင်တွေဆိုတာဘယ်ချိန်မှာပဲဟိုဟာပရိသတ်ကိုပျော်ပြရဘယ်ချိန်မှာပဲပရိသတ်ကိုလှုပ်ပြရအမြဲတမ်းပျော်ရွှင်နေတဲ့လူတွေပါလို့အခုချိန်ဒီတတိယပရိသတ်တွေအကုန်လုံးလည်းကျေးဇူးများကြီးတင်ပါတယ်ကျမ်းမာချမ်းသာပါစေရှင်ဟုတ်